ရင်ခုန်နေဆိုတာမမီအမှန်တိုင်းဝင်ခိုင်းရဲ့နော်ရင်တုံနေတာတော့တကယ်ပါပဲပေါ့နော်ဒီ Star Walk ပေါ်လာတဲ့အတွက်လည်းအရန်ပျော်တယ်ဒါပေမဲ့ဟိုကန်ဆိုတာပြောလို့မရဘောနော်မမီမမျော်လင့်ရဲဘူးဟိုအလန်းဝေးတယ်လို့ခံစားမိရဲ့ကိုနဲ့လည်းပရိသတ်ကတော့ပေးကြတယ်သူတို့ပြောဟာသူတို့ပြေးကြတဲ့အတွက်လည်းဟိုရရရချင်းနေသူတို့ဆန္ဒလေးလည်းပြည့်စည်ချင်းနေပေါ့အာဒါပေမဲ့မမအငြင်းဟိုနာမည်ထွက်ပြီးတော့မှမမရှေ့မှာကြီးကျယ်ခဲ့ဘူးတော့ဗောနော်ခဏခဏလွဲချော်နေရဆိုတော့အာဒါကြီးကိုမမမမျောလိမ့်ရပါဘူးလို့ဟုတ်အရန်ကိုပြောတယ်ဒီစုလေးပေါ်လာတာဗောနော်တကယ်စူးစားနေတဲ့လူတွေအတွက်မမှန်ကန်ကန်အာမျောလင့်နေဗောနော်မမှန်ကန်ကန်လှုပ်ပေးဖို့မျောလင့်နေပြီးတော့အာဒီစ조사နေလူတွေလည်းပို့ပြီးတော့조사ခြင်းစိတ်ရှိလာမယ်သူတို့ကမတ်တိုင်လေးတစ်ခုပဲပေါ့မေမီရိုနဲ့ဆိုလို့ရှိရင်အကယ်ဒမီနဲ့ကသူတို့အလန်းဝေးတယ်အဲ့တော့အကယ်ဒမီကားကြီးကြောက်လည်းလာ9မိုင်ရိုက်ရမှာပေါ့နော်အဲ့တော့လူတန်းစစ်ကိုရိုက်ဖို့ကြောက်လည်းအဆင်မပြေအတွက်ဇလန်းတွေတွေမှာဆိုမျက်နှာတစ်တစ်အများကြီးပဲအဲ့တော့မတ်တိုင်လေးတစ်ခုရှိမယ်ဆိုလို့ရှိရင်တော့ပို့조사လာမယ်ပို့조사လာလို့ရှိရင်မြန်မာနိုင်ငံရုပ်ရှင်လောကတော်တော်ကြီးကိုတိုးတက်လာမယ်လို့ထင်ပါတယ်ဟုတ်ပျော်ပါတယ်မေမီကိုဘာဖြစ်လို့လဲဆိုတော့ဟိုကိုပေါ်မှာထားတဲ့စေတနာကိုကအတိအသားဖြစ်နေပါဘောเนาะဒီကောမန့်နေမှာဆိုလို့ရှင်လဲမြိုင်မြိုင်မြိုင်ဖြစ်လာတယ်ဘောเนาะအဲ့တည်းလဲအရန်ပြောတယ်အပေးရဲ့ပြိတက်ကြီးလဲတကယ်ကျေးဇူးတင်ပါတယ်လက်လိုက်လဲလဲပဲပေါ့နယ်ဘက်တည်သွားလို့ရှင်လဲအရန်တိတာတယ်အပေးမူကဟိုအရင်ကားရိုက်ထားပြီလို့သူတို့မြင်ဘူးနေကြဟိုမိန်းကလေးတယောက်နဲ့တော့မတူဘူးဘောเนาะမြိုင်မို့လို့မြိုင်မို့လို့ဆိုတာများပါတယ်မိမိကိုကိုထက်ကိုဟုတ်ပြောမယ်ဆိုလို့ရှိရင်အခုနာမည်လေးထွက်နေကြရပါတော့เนาะနာမည်လေးထွက်နေကြရတဲ့မှာဆိုလို့ရှိရင်မိမိထက်အများကြီးသူတို့တွေကဟိုဘယ်လိုခေါ်မလဲအမတီဖုန်းမှာဆိုကိုထက်စီနီယာလို့ပြောလို့ရပါတော့ရှင်းမကြီးလည်းအများကြီးရိုက်ခဲ့ပြီးွားကြီးပြိသက်တွေလည်းသူတို့မှအခိုင်အမာရှိပြီးသွားပြီပေါ့เนาะအဲ့တော့ကိုကလည်းသူတို့ပြိသက်တွေလိုပဲကိုလည်းအဲ့လိုမျိုးပဲပေါ့เนาะသူတို့တွေဟိုရခဲ့ရင်တော့ပျော်မှာပေါ့ဘယ်သူပဲရရပေါ့ဟုတ်အကယ်ဒမီအတွက်ပွဲတက်ကကြတော့မမီကိုဒီဇိုင်နာဆိုင်းဆိုင်မင်းပေါ့เนาะဆိုင်းဆိုင်မင်းကနေဝစ်စုံစီစဉ်ပေးမယ်ပြီးတော့မမီအတွက်လက်ဝတ်ရည်တနာနဲ့ဖနက်အိတ်တီကကြတော့ဒီစိန်နန်းတော့နေပြီးတော့မမီကိုပန့်ပိုးဝါပေးမယ်ဟုတ်ရင်ခုန်တော့အကောင်လုံးသက်ရင်ခုန်နေပေါ့เนาะဘာဖြစ်လို့လဲဆိုတော့မမီကြည့်ပြီးတမကားရရတော့တော်တော်ကြီးကိုအပြိုင်အဆိုင်အောင်အားလုံးကောင်းနေကြတယ်ပေါ့เนาะမျက်နှာတစ်တည်းလဲပါလာတယ်ဒါမှမျက်နှာတက်တယ်လည်းမမီသဘောကျတယ်အရင်စူးစမ်းအားထုတ်ထားတာတော်တော်ကြီးကောင်းတယ်ဗောနော်ဥမာဥပဒဏ်ဆိုလို့ရှင်မမီကြည့်ရဗောနော်အဲ့ဒီမှာဆိုဖုန်ကြီးလှုပ်သွားတာလေးအရင်တည်ငြိမ်နေဗောနော်ပြီးတော့မုံဆွဲမှဆိုလို့ရှင်လည်းမုံဆွဲဆိုလို့ရှင်လည်းကိုနေတူလှုပ်သွားတဲ့အိုင်တင်ကမတူဘူးဗောနော်စောင့်နေပြိတက်ကြီးဗောနော်မမီတွေးသလိုပဲဗောကိုမျောလင့်ထားတဲ့လူနဲ့ရတဲ့လူထက်တူကြရင်တော့ကိုကအတိုင်းမသိဝမ်းသာမိဗောဒါမှမဟုတ်အကယ်ဒမီဆိုတော့တည်တဲ့အတိုင်းမြန်မာနိုင်ငံကတည်ယူဆောင်နေဗောနော်မြန်မာအနုပညာထူးချွန်စုဆိုတော့ဒါထိုက်တန်တဲ့လူတော့ရသွားမှာပါပြိတ္တတွေလည်းပျော်ကြမှာပါဘာလို့လဲဆိုတော့ဖန်တွေကအသီးသီးရှိကြရပါတော့เนาะဟုတ်